င်္ဂလာပါခင်ဗျာမြန်မာနိုင်ငံချက်တောင်အာကစားဟာနိုင်ငံတကာမှာအောင်မြင်မှုနေပါပါတယ်ဒါကလည်းဒေသတွင်းပြိုင်ပွဲတွေဖြစ်တဲ့မလေးရှား၊အင်ဒိုနီးရှားနဲ့ထိုင်းနိုင်ငံတွေကကမ္ဘာအဆင့်ချက်တောင်ကစားသမားတွေရှိတာကြောင့်လို့လည်းဆိုနိုင်ပါတယ်ပြီးခဲ့တဲ့ဖေဖော်ဝါရီလ15ရက်အီရန်နိုင်ငံမှာရှင်ပိုင်ကစားခဲ့တဲ့ International Challenge ချက်တောင်ပြိုင်ပွဲမှာတော့မြန်မာလူ့ရေးစင်တပ်သားသူစားကတတိယခြေတစိမ့်ဆုရရှိခဲ့ပြီးအောင်မြင်မှုရရှိခဲ့တယ်လို့ဆိုနိုင်ပါတယ်ဒါကြောင့်သူ့ရဲ့ပြိုင်ပွဲတွေ့ကြုံတွေချက်တောင်အာကစားရဲ့လက်ရှိအခြေအနေတွေနဲ့သူ့ရဲ့မြန်မာချက်တွေကိုတွေ့ဆုံမေးမြန်းသွားမှာဖြစ်ပါတယ်ကဲမင်္ဂလာပါညီမမင်္ဂလာပါဟုတ်ပထမဆုံးအနေနဲ့ကိုမေးချင်တာပေါ့နော်အခုညီမအနေနဲ့ဒီချက်တောင်အားကစားကိုဘယ်ချိန်မှစပြီးတော့ကစားရလဲဘာကြောင့်ကစားဖြစ်တာလဲအရင်ပြောပြပေးပေါ့ဟုတ်ညီမက9နှစ်ထဲရပြီးတော့ချက်တောင်စားရတာပါညီမဖေကလည်းချက်တောင်ကစားသမားဟောင်းဖြစ်တဲ့အတွက်ညီမလည်းဒီချက်တောင်ရေးဖြစ်သွားတာပါရှင်ဟုတ်ဟုတ်ကဲ့ပါအဲ့တော့ဒီအသက်9နှစ်ခန့်တိုင်းဒါစပြီးတော့ချက်တောင်ရိုက်ခဲ့ဆိုတော့ပေါ့နော်အတွေ့အကြုံတော့အများကြီးရှိမှာပေါ့အဲ့တော့ညီမအနေနဲ့တော့ဒီနိုင်ငံပွဲတွေရောဒီငယ်လေးကတည်းကစားခဲ့လားဘယ်နှခွဲလောက်ကစားမှုပြီးပြီလဲเนาะလက်ရွေးစင်ရောဘယ်နှခုနှစ်မှာစဖြစ်တာလဲဟုတ်ညီမဖေကဒီရိုဒီယာမှာသွားပြီးတော့မှနီးပြတ်သွားလို့တဲ့အဲ့မှာညီမရောညီမအမေရောလိုက်သွားတယ်အဲ့မှာညီမကလည်းဒီကွင်းအဖေကကွင်းမှာနီးပြတ်သွားလို့တဲ့အချိန်မှာညီမကလည်းလိုက်သွားတဲ့အချိန်ညီမဟိုလိုနည်းနည်းပပပဲရိုက်တာပေါ့เนาะအဲ့မှာရိုက်တဲ့အချိန်မှာညီမဖေရဲ့ဒီတပည့်တယောက်ကမှပွဲတစ်ပွဲမှာတွဲစရာလူမရှိလို့ဆိုပြီးညီမဝင်ပြီးတော့မှတော်တော့တွဲပေးလိုက်တာအမှဆူရသွားတဲ့အချိန်မှာညီမပိုးဝင်သွားပြီးတော့မှဆက်ပြေးရဖြစ်တာပါပြီးတော့လရေးစင်ကလည်းဒီပမာပြီးကိုပြန်ရောက်တာညီမ17နှစ်ကပြန်ရောက်တယ်အရင်17နှစ်မှပြန်ရောက်တော့အရင်ဆုံးရန်ကုန်တိုင်းအရင်ဆုံးရိုက်တယ်ပြီးတော့မှဒီ National ပွဲမှာညီမပထမရတယ်ပေါ့နော်2017မှာပါရှင်ဟုတ်ဟုတ်ကဲ့ပါအဲ့တော့ညီမငယ်ကလေးအတိုင်းရိုက်တယ်နောက်နိုင်ငံပွဲလေအများကြီးဆိုတော့ဒီစီကိန်းနေမှာရောဒီအခုသတိထားမိအောင်2013တော့အစပြီးတော့တည်ရပေါ့နော်အရင်စီကိန်းတော့ဘယ်နှကြိမ်ဝင်ပြန်ဘူးလေဒီစီကိန်းပြန်ပွဲတွေမှာရောတခြားနိုင်ငံပြန်ပွဲတွေမှာရောဒီအောင်မြင်မှုတွေပါရခဲ့လဲပါပါစုရရခဲ့လဲပေါ့နော်ညီမအစပြီးစီကိန်းရိုက်တာ2013 2017ပေါ့နော်အင်ဒိုနီးရှားစီကိန်းမှာစရိုက်တယ်ပြီးတော့အင်ဒိုနီးရှားစီကိန်းမှာကျတော့ဒီအင်ရှင်နိုင်ငံနဲ့ပဲညီမတွေ့ခဲ့တယ်အဲတော့ကစနေနေ့ဖဲဆိုတော့အရင်ငယ်လေးရောဘာတိတ်ပြီးတော့မှတွေ့ကြုံကတော့အရင်ရပါတယ်လူကြီးနဲ့ရရတဲ့တွေ့ပေါ့နော်ပြီးတော့2013ကျတော့မြန်မာပြည်စီကိန်းမှာညီမအင်ဒိုနီးရှားနဲ့ပဲပြန်တွေ့တယ်ပြီးတော့2000ဒီပြီးခဲ့နှစ်ကပေါ့နော်မလေးရှားစီကိန်းမှာကျတော့ညီမအင်ရှင်နိုင်ငံနဲ့မလေးရှားနဲ့ပြန်တွေ့တယ်ဒါပေမဲ့ဒီနောက်ဆုံးဒီစီကိန်းပြိုင်တဲ့ချိန်မှာညီမအကောင်းဆုံးအမှတ်ကိုရနိုင်အောင်ညီမကြိုးစားပြီးရိုက်ခဲ့ပါတယ်နိုင်မယ်လို့လည်းထင်တယ်ဒါပေမဲ့နောက်ဆုံးမှာညီမကြောင်ပေါ့နော်ညီမရှုံးသွားခဲ့ပါတယ်ရှင်ဟုတ်ဟုတ်ကဲ့ပါအဲ့တော့အခုနောက်တစ်ခုထပ်ပြီးတော့သိချင်တာတော့ဒီပြီးခဲ့ဖေဖော်ဝါရီလဆက်မှာခုနအီရန်မှာသွားပြိုင်တယ်ပေါ့နော်အဲ့အီရန်မှာပြိုင်တဲ့ International Challenge ပွဲမှာညီမတတိယဆုရတယ်ပေါ့နော်အဲ့ပြိုင်ပွဲမှာရောဒီညီမညီဘလိုပြိုင်ပွဲတင်နေတွေ့ခဲ့တာလဲပြိုင်ပွဲအတွေ့အကြုံပေါ့နော်ဘာရခဲ့လဲနည်းနည်းလောက်ပြောပြပေါ့ဟုတ်ကဲ့ပြိုင်ပွဲအတွေ့အကြုံကအရင်ဆုံးဒီအီရန်မှာသွားပြိုင်ရတဲ့နိုင်ငံကဒီမြို့တော်နိုင်ငံမဟုတ်ဘူးပြောလို့ရှိရင်အဲ့သွားပြိုင်ရတဲ့နိုင်ငံမှာလည်း airport မရှိတော့ညီမတို့မြို့တော်မှာအရင်ဆင်းနေထပ်ယူရမှာဆင်းတယ်ဆင်းပြီးတော့မှအဲ့ပြိုင်ပွဲရှိတဲ့မြို့ကိုတို့ရထားချက်စီးရတယ်အဲ့တော့အရင်ပင်မှန်ပါတယ်ဒီသွားတဲ့ခီးတစ်လျှောက်လုံးပါပေါ့နော်ဤလင်ရလည်းကြားရေးစီးရတယ်ပြောရထားလည်းထပ်စီးရပြီးရင်ကားလည်းထပ်စီးရတယ်ဆိုတော့အရင်ပင်မှန်တယ်ဟိုရောက်တော့လည်းပြိုင်ပွဲကပြန်ဟိုပွင့်ရလည်းအရင်အေးတယ်နိုင်အဲ့ဒီသူကအရင်အေးတဲ့အတွက်ကြောင့်မလို့ဟိုသွေးပူကလောရတာအရင်ခက်တယ်ပေါ့နော်ဟုတ်တယ်ပါတော်တော်နဲ့တိမ်မပူဒါပေမဲ့လည်းပထမအောင်ဆုံးညီမရှင်ပြရတဲ့လူကအီရန်နိုင်ငံကပဲဆိုတော့ပထမဝေတော့နိုင်သွားတယ်ပြီးရင် second round မှာကျတော့ညီမဒီအီရန်နိုင်ငံနောက်နိုင်ငံနဲ့တွေ့တယ်အဲ့အီရန်ကလည်းအမဝါရန်ကင်တရားအောက်မှာရှိတဲ့လူတစ်ယောက်ပါအဲညီမနိုင်ခဲ့ပါတယ်အဲပြီးတော့ third round မှာကျတော့ဒီ quarter final မှာကျတော့အိန္ဒိယနဲ့တွေ့တယ်ညီမဟို quarter final တက်သွားတယ်ပေါ့နော်တက်သွားပြီးတော့မှနောက်ဆုံးကျတော့မှဒီ semi final မှာမလေးရှားနဲ့တွေ့ပြီးညီမလေးဘွဲနဲ့ရှုံးခဲ့တယ်ရှင်။ဟုတ်ကဲ့ပါအဲ့တော့တတိယဇီရခဲ့တာဟုတ်ပါပြီ။အဲ့တော့နောက်တစ်ခုအနေနဲ့အကိုသိချင်တာတော့အခုအကိုတို့ဒီချက်တော်အားကစားပေါ့နော်ဒီကျွန်းဆွေပြိုင်ပွဲကြီးဒီစီကိန်းပြိုင်ပွဲတွေမှာကျင်းစိတ်ပဲအမြင့်ဆုံးရတာပေါ့နော်။ဒီတခြားနိုင်ငံပြိုင်ပွဲတွေမှာလည်းဒါဂျူနီယာပြိုင်ပွဲမှာရွှေရပေါ့နော်။စီနီယာပွဲမှာမရခဲ့ဘူး။အဲ့တော့ဒီညီမဒီဒီကစားသမားတယောက်အနေနဲ့ပေါ့နော်ဒီမြန်မာချက်တော်အားကစားအနေထားဒီဒီခုနမလေးရှားတို့ထိုင်းတို့ဒီအင်ဒိုနီးရှားတို့နဲ့ကွာဟနေတဲ့အပေါ်မှာပေါ့နော်။ဟိုဘာတွေကွာချက်ရှိရလို့ထင်လဲ။အာဗမာပြည်မှာအဓိကကတော့အတွေ့အကြုံပဲရှင်ဟုတ်
တွေ့အကြုံကအရင်လိုအပ်ပါတယ်အဲ့တော့တခြားနိုင်ငံဒီမလေးတို့အင်ဒိုတို့ထိုင်းတို့ကပြိုင်ပွဲတွေအရင်သွားတယ်ပြိုင်ပွဲတွေသွားပြီးလို့ရှိရင်သူတို့စီမှာကွေးနေအရင်များတယ်အဲ့တော့ training တွေသူတို့ရအရင်လို့ပဲညီမတို့လည်းလုပ်ပါတယ်ဒါပေမဲ့training လောက်တာချင်းတူပေမဲ့လည်းပြိုင်ပွဲတွေမသွားဘဲနဲ့တွေ့ကြုံနေမှရှိလို့ရှိရင်ညီမတို့သူတို့နဲ့ရှင်ပြိုင်လို့ရှိရင်မအရင်ကိုကွာဟပါလိမ့်ရှင်ဟုတ်တခြားကွာဟချက်ကတော့ဥပမာနေ့စနစ်ပိုင်းဖြစ်ဖြစ်ပေါ့နော်တခြားတစ်ခုခုရှိသေးလားမသိဘူးအဓိကတော့အချိန်ပေါ့နော်ဒီဗမာယင်ကကစားသမားညီမကိုယ်တိုင်ကပဲဟိုအကြောင်းတစ်ဖက်နဲ့စစ်တောင်တစ်ဖက်နဲ့ဆိုတော့အရန်ကိုချိန်ကို time ကို time schedule အရန်လောက်ရတာခက်ပါတယ်အဲ့တော့ဒီမနက်ကို training လုပ်တဲ့ညီမဆိုလို့ရှိရင်နေ့လယ်ပိုင်းဆိုလို့ရှိရင်အကြောင်းကသွားရတယ်ပြီးညနေပိုင်း training ပြန်လုပ်ရတယ်အဲ့လိုမျိုးချိန်ကိုမှလူယူပြီးတော့မှညီမ training လုပ်ရတော့ပြီးလို့ရှိရင်ပြိုင်ပွဲတွေကိုလည်းအကောင်းဆုံးစုရနိုင်အောင်ညီမစူးစမ်းပြီးတက်နိုင်တဲ့လောက်စူးစမ်းပြီးရိုက်ခဲ့တာပေါ့နော်ဟုတ်ဒီနှစ်ထဲမှာတော့ဗာပြိုင်ပွဲတွေညီမညာဝင်ပြိုင်ဖို့ရှိသေးတယ်ဟုတ်ဟွာညီမဒီနောက်လာဒီမတ်လထဲမှာညီမရှင်ပြိုင်မဲ့ပွဲရဒီ Vietnam Challenge ပေါ့နော် Vietnam Challenge ပြိုင်ပွဲမှာညီမတောင်းရောက်ရှင်မဲ့ကစားမှာဖြစ်ပါတယ်ရှင်ဟုတ်ဒီပြိုင်ပွဲအတွက်မျှော်လင့်ချက်ကတော့ဘာဖြစ်မလဲအခုကိုယ့်ရဲ့လက်ရည်နေထားရောဘယ်လိုနေထားရှိလဲအားသာချက်အားနိုင်ချက်တွေဘယ်လိုတွေးမိလဲဒီ Vietnam Challenge ကဟိုနိုင်ငံတကာလာကြမဲ့ပွဲဒီညီမသွားတဲ့ Iran နဲ့ Nepal တို့ထက်ဆိုင်တော့လူလာပုံများမယ်ပေါ့နော်အဲ့တော့ညီမတက်နိုင်ဆုံးတော့ကိုလက်ရှိဆွမ်းအစွမ်းစွမ်းကုန်တဲ့လောက်တော့ညီမစူးစမ်းပြီးတော့မှရှင်မဲသားမှပါရှင်ဟုတ်ကဲ့ပါအခုဒီညီမနိုင်ငံရဲ့ဒီအခုကတော့ညီမကလေဗစ်စင်တယောက်ပေါ့နော်တခြား player တွေလည်းအခုဆိုရင်လည်းဒါအများကြီးပဲကစားနေကြရှိရပေါ့နော်အဲ့တော့လက်ရှိဒီညီမနိုင်ငံရဲ့စက်တော်အင်္ဂစားချင်းညီမကလည်းဘလို့သုံးသက်ချင်းလဲပေါ့နော်ဘာတွေလုပ်ဖို့လိုလဲဘာတွေရလို့မလုပ်တင်လဲပေါ့နော်ဘလို့စူးစမ်းဖို့လိုလဲပေါ့နော်ညီမဒါနိုင်ငံပြန်ဝဲလဲအများကြီးငါရှင်းနိုင်ခဲ့ပြီအဲ့အတွက်ကြောင့်ရှိရလေဗစ်စင် player တယောက်နေဘလို့အကြံပေးချင်းလဲပေါ့နော်ဒီပြရတဲ့အားလုံးနဲ့ပတ်သက်ပြီးတော့ပေါ့နော်အဓိကစတောင်စရဲ့မယ်ဆိုလို့ရှင် basic ကအရင်ရေးကြည့်ပါတယ်အဲ့တော့ basic မှာကောင်းသွားလို့ရှင်ဟိုတက်ကိုတက်လာလို့ရှင်မဘလောက်ပဲကိုနာဝနာဝမပြောင်းရလို့ရှင်မ basic ကကောင်းနေပြီသားဆိုတော့ဟိုပြောင်းရလို့ရှင်လည်းမဒီလက်ပြန်ထွက်နိုင်ပါတယ်အဲ့တော့ပြီးလို့ရှင် training နေလဲဒီဘာမှပြက်လို့ရလောက်ကြပါတယ်ဒါပေမဲ့ဟိုလောက်တာတော့လောက်တာပေါ့နော်ဒါပေမဲ့ train ဟို training ပဲလုပ်လို့လည်းမရဘူးလေပြိုင်ပွဲကလည်းသွားရမယ်ဆိုတော့ပြိုင်ပွဲလေးတွေပဲလွတ်ပေးဖို့တောင်းဆိုချင်ပါတယ်ရှင်ဟုတ်ဒီစက်တော်အာဂစားလောကအပေါ်မှာပေါ့နော်ဒီအဖွဲ့ချုပ်ကလည်းဒါလုပ်လို့လုပ်နေပေါ့နော်ဒီတော့ဒီအပေါ်နိုင်ငံတော်အစိုးရရဲ့ပတ်မှုမှုအနေထားကိုပလေယာတယောက်အနေနဲ့ဘလို့ကျင်းနှံ့မှုရှိလားဘလို့သုံးသပ်ချင်လဲလောလောဆယ်တော့ညီမကဒီသွားတဲ့ပြိုင်ပွဲ၃ခုပေါ့နော်ဒီလာအိုသွားဘူးတယ်ဒီ international series မှာလာအိုရဲ့နီပေါ်ရဲ့ပြိုင်Iran challenge ရဲ့၃ခုသွားပြီးွားပြီပေါ့နော်အဲ့၃ခုသွားပြီးမှာညီမတတ်နိုင်ဆုံးစူးစမ်းပြီးရိုက်ခဲ့တယ်စုတွေလည်းရခဲ့ဒါပေမဲ့နိုင်ငံတော်ကလည်းတိတ်ဟိုတိရှင်နဲ့တိမှာပေါ့နော်မသိဘောက်လို့ဆိုတော့ညီမကမှဒီအဖွဲ့ချုပ်ကနေသွားတဲ့အတွက်ကြောင့်မလို့မဟုတ်ကဲ့ပါအဖွဲ့ချုပ်ကနေစင်ပြောမှညီမတို့တို့ကတိမှာဆိုတော့လေအဲ့ဒါဟုတ်ကဲ့အဲ့လိုမျိုးရှိပါတယ်ဟုတ်ကဲ့အဲ့တော့ညီမအနေနဲ့ရောဒီကိုရိုက်ခဲ့တယ်ပေါ့နော်အသက်9လောက်ကနေစပြီးကစားဆိုတော့ဒီအတော်တွဲမှာပေါ့နော်ဒီအမှတ်တရရှိတဲ့တိုင်ပွဲလေးရှင်လည်းနည်းနည်းပြောပြပေးပါဦး။ဟုတ်ညီမခွန်တဲ့တရားစရိုက်တယ်ညီမစရိုက်တဲ့နိုင်ငံကယူဒီးယားမှာညီမဖေနဲ့ရိုက်တယ်ဆိုတော့ညီမယူဒီးယားမှာပြိုင်ပွဲတွေအများကြီးရိုက်ခဲ့ပါတယ်ပြီးလို့ရှိရင်ဘီယင်ပေးတဲ့စုတွေလည်းရခဲ့ပါတယ်အဲ့ယူဒီးယားဘက်ကဘီယင်ပေးတဲ့စုတွေလည်းရခဲ့တယ်ပြီးလို့ရှိရင်အခုပေါ့နော်ညီမသွားလာတဲ့နိုင်ငံတွေတရုတ်နိုင်ငံရှိရနီပေါ်အဲ့လိုမျိုးနိုင်ငံတွေမှာအေးတဲ့နိုင်ငံတွေလည်းသွားတဲ့အတွက်အဲ့အတွေ့အကြုံကောင်းပါပဲအေးတဲ့နိုင်ငံတွေမှာဆိုလို့ရှိရင်ညီမအရင်ခက်ခဲရှိပါတယ်သွေးပူလို့ ਆ ကစားသမားတယောက်ဆိုတော့သွေးမပူလို့ရှိရင်ကစားလို့မကောင်းနဲ့မကောင်းဆိုတော့လေအဲ့ဒါကြောင့်မလို့သွေးပူအရင်လို့ရတာပါရှင်အဲ့ဒါတွေ့ကြုံကောင်းနေပါဟုတ်မှတ်မိတာတော့မှဒီညီမယူရီးယားမှာပြိုင်နေတဲ့တောက်လျှောက်မှာဘီယင်ပေးတဲ့စုတွေရခဲ့တဲ့အိမ်အမှတ်တရပါပဲရှင်ဟုတ်ဟုတ်ကဲ့ပါနောက်တစ်ခုကိုသိချင်တာတော့အခုဒီစက်တောင်အားကစားခုနညီမပြောခဲ့လို့ဒီတိုင်ပွဲတွေများများလုပ်ဖို့လိုရပေါ့နော်အဲ့တော့လက်ရှိနေထားတဲ့ဆက်ပြီးတော့သွားမယ်ဆိုရင်တော့ဒီအနာဂတ်မှာမြန်မာနိုင်ငံရဲ့စက်တောင်အားကစားဒီမြန်မာစက်တောင်ပလေယာရဲ့အနေထားပဲဟိုဘယ်လိုအနေထားဖြစ်လာနိုင်လဲဒီလိုမျိုးပေါ့နော်ဗမာပြည်လူတွေလည်း training ကိုတက်နိုင်ဆုံးစူးစမ်းပြီးလုပ်တယ်ဟိုပြန်ပွဲတွေလည်းတောက်လျှောက်သွားရမယ်ဆိုကြကြခဏဟိုလိုမျိုးခဏပေါ့နော်သွားရမယ်ဆိုလို့ရှိရင်ဟိုဗမာပြည်လူတွေလည်းမညံ့ပါဘူးအဲ့ဒါအကြောင်းမလို့တက်နိုင်ဟိုဟာဖြစ်နိုင်ရင်တော့နိုင်ငံတကာရှင်နိုင်တဲ့ကစားသမားကောင်းတွေဖြစ်ကြမှာပါရှင်ဟုတ်ဟုတ်ကဲ့ပါဒီညီမအနေနဲ့ရောဒီစက်တောင်အားကစားပါပေါ့နော်ဒီတရားရောက်ကိုပေါ့နော်ဟိုမှာဒီမြန်မာနိုင်ငံကတရားရောက်ဖြစ်ဖြစ်ပေါ့နော်ဒီတခြားကမ္ဘာအဆင့်ရှိရဲ့ပလေယာတရားရောက်ဖြစ်ဖြစ်ဒီဒီဆက်ပြအနေနဲ့ပေါ့နော်အတူယူရတဲ့ကစားသမားတွေရောရှိလားဟုတ်ကဲ့ညီမအတူယူရမှာဆိုတော့ယူဒီးယားအခုဝေါ်ရန်ကင်ဖြစ်
ဝင်ဟိုဘာလဲငယ်1 2 ထိုင်းထဲမှာဝင်နေရရရှင်တော့ဘာနော်ညီမယိုးရီးယားမှာလည်းနေခဲ့တယ်ဆိုတော့သူ့ကိုလည်းမြင်ဘူးတယ်ပြင်မှာသူရိုက်တဲ့ပုံစံလည်းမြင်ဘူးတယ်အဲ့တော့သူအရင် ကြောက်ကြလေးနေပါတယ်မိန်းကလေးလည်းပါတော့အတင်းလိုက်ဆိုတော့အတင်းနိုင်ဖို့အတွက်ကဟိုအဓိကပဲဆိုတော့ညီမမစ်စတာဘောနှစ်ယောက်တွဲနေရရတယ်ယောက်ျားလေးနဲ့မိန်းကလေးတွဲပြီးတော့အဲ့လိုမျိုးရရတဲ့ပွဲလေးရှိပါတယ်ရှင်အဓိကညီမကိုနှစ်သက်တာတော့ single ပေါ့နော်ကိုနှစ်သက်ပါတယ်ဟုတ်အခုညီမလည်းရည်အနေထားဟိုအားရကျေနပ်မှုရှိလားပေါ့နော်ဘာတွေကိုယ့်ကိုယ်ပေါ့နော်ဟိုဘာတွေအမားတွေလုံးမိတယ်လို
solution กว่าเนี่ยมันยังมาก็คุบก็โอ้บลูฮามเลยยังมาเอ็นซีดูแต่เด็กซีดูรอไอซีกูพี่ฮามไปปนไอท่าบ้าไปสิฮะยังมาเนี่ยคุยกันแล้วจังหวะเพื่อนเนี่ยดีจะดาวเลยกระซานเนี่ยจังหวะเลยเด็กเนี่ยส่วนเชียร์ดีชาโปรเฟชชั่นเนี่ยเราไม่ย้ายหรอกไม่ใช่ไม่ไปไหนเลยหมดแล้วยังมาเนี่ยดีอนาคตมาโอ้ดีจะดาวกระซานเนี่ยเว้ยดีที่สุดที่จะพูดตามละดีสุดยิ่งย้ายย้ายไปเลยเดียวที่ตัวยิ่งมันทาละแต่ชาวสีบอยจังไปไปตัวมาแล้วเนาะยังว่ามีเรื่องจะกล่าวแบบเช่นนั้นอ๋อยังมาดีมากคือเราจะดีเบชลาเตนี่บ่เนาะเบชลาดีเนกงส่วนยังมาดีเบชลาปีบาบีแล้วปีเห็นจะรู้เช่นยังมาเทรนนิ่งอู่ปีลูกดอมมาบ้าปีลูกบีมาในงานก็วันในงานเส้นมีเป็นเวอร์หรือวันเป็นมาบ้ากระเป๋ากระเป๋าตัวไหนเนี่ยก็ทำมาเอาเดียพียงจูซ่ามาบ้าเช่นอ๋อโอเคบ้าแล้วดีน่าสนใจเนี่ยบ่เนาะดีมีจัดเอาอาเจ้าเซเว่นจ้าเลยดี music เด็กกระซ่ามาเลยอ๋อดีเดชาดีจะดองประเดี๋ยวเดี๋ยวยี่มานี่เนี่ยนี่ป้าน้องสาวนี่เนี่ยป้าพิจารณาเลยโอเคดีจะดองกูอาเปียจะป้าลูกไหมพี่ลูกเชื่อไหมคือโอ้ลุงเอรีเลยแต่ไหนจะต้องเทรนนิ่งนี่ลูกจะป้าจูซ่าจะป้ามาแต่ไหนจะลูกเชื่อเลยวิ่งเส้นพี่จะองจูซ่าจะป้าลูกเชื่อ